กูบาส่องบุคลิเมียบาลิเมียยาดีล่ะยาได้เนาะดีเตียไปรอมาส่งนูอภิตัตเตนี่ส่งเลยมั้ยผีๆบ่กายสุธรรมไอ้นรี5บาทแท้จังတော့ပဲရှိသေးလား။ဩဘယ်နှချက်တော့ခုနှစ်ချက်လား။မပြန်းဆိုသမအောင်ရေးကြည့်အောင်ငါ့6ချက်အဲ့ဒီ6ချက်ကိုမပြီးသေးဘူးเนาะ6ချက်ကိုမပြီးသေးဘူးဘယ်နေရာမှာယက်တန်နေတော့ဝိရိယသံဘုဇင်ဟုတ်တယ်မဟုတ်လားသင်လျော်လျောက်ပဘုဇင်မြတ်မပြတ်ပွားရမည်ရှေ့3ချက်လို့သိတာပေါ့အဲ့သုံးချက်ကလေးကုံအောင်တော့ခြာပေးလေဦးမပြီးမှတဖြည်းဖြည်းပြန်ပြီးသိစရာရှိတာပြောရဖို့လေနော်နံပါတ်ခွန်ဟုတ်လားရှုလင်ပေါ်ယိုဒုက္ခမျိုးလွှမ်းမိုးပယ်ရမည်တဲ့ဒုက္ခဝေဒနာပေါ်တဲ့အခါမှာအဲ့ဒီပေါ်လာတဲ့ဒုက္ခဝေဒနာကိုရှုပြီးပယ်ရမယ်တဲ့လွှမ်းမိုးပြီးပယ်ရမယ်တဲ့ဘာနဲ့လွှမ်းမိုးပယ်ရမလဲရှုမှတ်မှုနဲ့လွှမ်းမိုးပယ်ရမယ်ဥပ္ပန္နုပ္ပန္နဒုက္ခနိခံမေနအဘိဗုံယသမ္ပါတိတိတဲ့ဥပ္ပန္နုပ္ပန္နဒုက္ခဖြစ်ပေါ်လာတိုင်းဖြစ်ပေါ်လာတိုင်းသောဒုက္ခဝေဒနာကိုนิคขัมเมนะปิญญีผู้มาถั่วเหมี่ยวต่อลงละวิริยะဖြင့်นิคขัมเมนะปิญญีผู้มาถั่วเหมี่ยวต่อลงละวิริยะဖြင့်อภิปุญญะหลวมโอ่ยหลวมโอ่ยเยตัมปาริติอินทรีย์5บาแท้ตาอาก้องผู้ก็ปี่สงเสียอีมาเนหลวมโอ่ยมาได้ล่ะวิริยะนิคขัมเมนะปิญญีผู้มาถั่วเหมี่ยวต่อวิริยะဖြင့်ปิญญีผู้มาถั่วเหมี่ยวได้วิริยะสุทะဖြင့်ปิญญีจึงโหล่นแตกตัวได้วิริยะสรปิญญีผู้ฉิเตล่ะไม่ฉิတော့ไอ้ปิญญีผู้ก็ทรวงโหนในวิริยะเนี่ยทุกข์เวทนาကိုทรวงไปเบยอ่ะมั้ยเนี่ยอำนาจဒါပယ်တာတော့မဟုတ်ပါဘူးယောဂီနားလည်အောင်လို့ဒါပယ်တယ်လို့ပြောရတာဒုက္ခဝေဒနာကိုဝိရိယနဲ့လွှမ်းမိုးပြီးတော့ဒုက္ခဝေဒနာရဲ့သဘောကိုသိအောင်ရှုရမယ်လို့ပြောတာဝိရိယအကောင်လို့တမာရီအကောင်လာတဲ့အခါဒုက္ခဝေဒနာရဲ့နာမှုကျင်မှုကိုင်းမှုခဲမှုရဲ့သဘာဝအမှန်ကိုသိလာတယ်အဲ့ဒါသီရဝိပဿနာဉာဏ်
အဲ့ဒီသိလာတဲ့အခါမှာတဖြည်းဖြည်းဒုက္ခဝေဒနာကရောရောသွားတာရှိတယ်ဖြုတ်ခနဲ့ပျောက်သွားတာရှိတယ်သူကသူပျောက်သွားတာသူကသူပျောက်သွားကိုလည်းပျောက်သွားတာကိုပဲပယ်တယ်လို့ခေါ်တာသတိထားဖို့ကနာရကျင်နာကြိုက်တာခဲတာတောင်းတာတင်းတာရှုတာဟာအဲ့ဒီနာမှုကျင်မှုကြိုက်ခဲမှုပျောက်သွားဖို့ရှုတာမဟုတ်ဘူးနာမှုကျင်မှုကြိုက်ခဲမှုဆိုတဲ့ဒုက္ခဝေဒနာရဲ့တဘာဝလက္ခဏာသာမဉ္ဇလက္ခဏာကိုသိဖို့ရှုတာတဘာဝလက္ခဏာဆိုတာမခန္ဓာသောအထိတွေ့သဘောဒုက္ခဝေဒနာရဲ့တဘာဝလက္ခဏာဆိုတာမခန္ဓာတဲ့အထိတွေ့အခံခက်တဲ့အထိတွေ့သဘောအနိဋ္ဌဖုဒ္ဓဘာနုဘဝနာလက္ခဏာဒုက္ခလိုချင်စရာမကောင်းတဲ့မခန္ဓာတဲ့အထိအတွေ့ကိုထိတွေ့ခံစားရတဲ့သဘောဟာဒုက္ခဝေဒနာရဲ့သဘာဝလက္ခဏာပဲ။ဒါမခံစားတဲ့သဘောအခံခက်တဲ့သဘောဆင်းရဲတဲ့သဘောဆိုတာလူချင်းစရာလားမလူချင်းစရာလား။ဒါကြောင့်မလို့အနိဋ္ဌဖုဒ္ဓဘာနုဘဝနာလက္ခဏာဒုက္ခလူချင်းစရာမကောင်းတဲ့မခံစားတဲ့အခံခက်တဲ့ထိတွေ့မှုကိုခံစားတဲ့သဘောဟာဒုက္ခဝေဒနာရဲ့သဘောပဲတဲ့အဲ့ဒီသဘောကိုပိုသိလေးလေးဝိပဿနာဉာဏ်ပိုတမ်းတမ်းရှင်းရှင်းပြီးပြီးပြင်းပြင်းဖြစ်လေးလေးအဲ့လိုသိအောင်ရှုတာဒါကအဲ့လိုရှုရင်ရှုရင်ကပဲဒုက္ခဝေဒနာရဲ့သဘောလက္ခဏာသိပြီးတော့နားတဲ့သဘောလေးတရေရေဖြစ်ပေါ်လာလိုက်ပျောက်သွားလိုက်ဖြတ်ခနဲဖြစ်ပေါ်လာလိုက်ပျောက်သွားလိုက်အဲ့ဒါလိုသိတဲ့အခါကျတော့ဒုက္ခဝေဒနာရဲ့တာမဉ္ဇလက္ခဏာသိလာတာဖြစ်ပြီးပြည့်လို့မတည်မြဲတဲ့သဘောအနိစ္စဖြစ်ပြီးမပြတ်နှိမ့်စလို့ဆင်းရဲတဲ့သဘောဒုက္ခပုဂ္ဂိုလ်သတ္တဝါအသက်ဝိညာဉ်အတ္တမဟုတ်တဲ့သဘောအနတ္တအဲ့ဒီတာမဉ္ဇလက္ခဏာ၃ပါးပါသိလာတယ်သိလာတော့ဒုက္ခဝေဒနာနဲ့ပတ်သက်လို့မလင်ကနဲ့တော့နာလိုက်တာဟဲ့ကျင်လိုက်တာဟဲ့ကြိုက်လိုက်တာဟဲ့ဒီလိုမရှိတော့ဘူးမခန္ဓာတဲ့သဘောတိယုံလေးတိယုံလေးတိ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 သွားတော့ဒီမခန္ဓာတဲ့သဘောဟာသူ့သဘောဟာတစ်မျိုးပဲပုဂ္ဂိုလ်လည်းမဟုတ်ဘူးသတ္တဝါလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးသူလည်းမဟုတ်ဘူးဆိုတာရှူရင်ရှူရင်ရှင်းရှင်းလင်းလင်းတွေ့နေတော့အဲ့ဒါကိုဝိပဿနာဉာဏ်ခေါ်တယ်အဲ့ဒီဉာဏ်အသိဖြစ်ဖို့ရှူတာပဲသို့သော်လည်းရှူအားကောင်းလို့တတိသမารိဉာဏ်အားကောင်းတဲ့အခါကျတော့ဝေဒနာကသူသဘာဝအရာယော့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 သွားပြီးတော့ပျောက်သွားတာအဲ့ဒါကိုပဲပယ်တယ်လို့သုံးတာမနောပယ်ဖို့ရည်ရွယ်ခြင်းနဲ့ရှုတာမဟုတ်ဘူးသိဖို့ရည်ရွယ်ခြင်းနဲ့ပဲရှုရှုလင်ပေါ်ရို့ဒုက္ခမျိုးသွားမှုပယ်ရမည်ကိုနှင့်အသက်မငက်ကွက်ရက်ဆက်နိုင်ရမည်တဲ့နောက်တစ်ခုကกายิสะสีวิเตสะอนิปิขัตตังอุปัฏฐาเปติกายิสะขณะโก၌ละกองสีวิเตสะอัตต์၌ละกองอนิปิขัตตังอุปัฏฐาเปติแก่กวยจึงไม่ရှိသည်อภิโกทินเสียมีเตียาထုတ်တဲ့အခါမှာဩယံအရိယုတ်ကုန်မှဖြင့်အရိနေကုန်မှဖြင့်ခက်မှခရကြီးပိန်သွားမြင်ခရကြီးဆိုပြီးတော့ခန္ဓာကိုယ်ကိုအဲ့လိုလည်းမငဲ့နဲ့အထုလို့တိတ်ပင်မဆင်းရဲလို့ရင်သေမှလည်းကြောက်ရသေးတယ်ဆိုပြီးတော့အသက်ကိုသေမှကိုလည်းသွားမတွေးနဲ့တဲ့ယောဂီသေးနတ်ပြေရောက်လို့သဘောထားတယ်ဟုတ်တယ်ဟိုအရင်ဂျပန်ခေတ်ကလေးအစပေါ်တဲ့ဇာတ်ကားတခုရဲဘော်သေးနတ်ပြေရောက်တယ်ဟုတ်လားအဲ့လိုအဲ့ဒီစကားရှိတယ်သူတို့တတ်ထဲမှာကုလဲသုံးတယ်ပြီးတော့သူတို့ကလာသေးရဲတော်မသေးသေးတော်ငရဲမလာတယ်ငရဲမလာဘူးဆိုတော့ပဲရောက်သွားနတ်ပြည်ရောက်တော့အဲ့ဒါပြောတာအခုကတော့သူတို့နဲ့ဘာမှမလုပ်တဲ့လူတွေနဲ့အဆင့်တူသွားပြီအဲ့တော့အဆင့်ပြင့်ပေးမှဖြစ်မှာယောဂီသေးနိဗ္ဗာန်ရောက်ဟုတ်လားအဲ့လိုလုံးပါပဲယောဂီတွေနိုင်ပါရော
ဒါကြောင့်ဒေမာကိုလည်းထဲမတွေ့ရဘူးတဲ့ငါဒီတရားရှိမှနေသမျှတော့မသေးဘူးမသေးခင်စัจ जा မှာငါဒီတရားရမှာပဲလို့အဲ့လိုစိတ်ထားပြီးကျူးကျူးဆာဆာအားထုတ်ရမည်တဲ့ဩဝေနှိပ်ဆက်လက်မဥခင်နာဝေနှိပ်ဆက်လက်မဥခင်သေဝေနှိပ်ဆက်လက်မဥခင်တရားကဥမ္မာတော်မီထင်ဟုတ်သလားဒါကြောင့်မလို့ကိုနဲ့အသက်မငဲ့ခွဲ့ရဲဆက်နိုင်ရမည်တဲ့ရဲဆက်ဆက်အထုပ်ပါတဲ့ဘယ်နှချက်ရှိသွားရှစ်ချက်ရှိသွားပြီနောက်ဆုံးအချက်ကတော့ယောဂီတို့ ਨੇ အထူးသက်ဆိုင်တဲ့အချက်ပဲအထူးသက်ဆိုင်တဲ့အချက်ဆိုတော့ယောဂီတို့ကပိုးသိကြမှာပေါ့နော်ဒီကျင်မှာပေါ့အဲ့ဒီအချက်တိုင်လိုက်လာကျင့်ကြဉ်ရင်လို့ဒီလိုမဟုတ်လားရှားရလားဥအော်နောက်ဆုံးအချက်မကြဘူးနောက်ဆုံးအချက်ကတော့ယောဂီနဲ့ဘုသင့်လျော်တယ်လို့မပြောရသေးဘူးလေနိဒာမရှိသေးတဲ့နိဒာမရှိသေးတဲ့အန္တရာစအာပြောတာနေနာတဲ့အန္တရာတရားမရသေးမိစัจ जा နိုင်အာပြောတာအာပြောတာနေနာအာထုတ်မှုကိုရက်မပြစ်ခြင်းအဖြစ်လေတံပါတိတိအိန္ဒြေ၅ပါးထက်သာအကောင်းစေနိုင်၏တဲ့ဟောပါတယ်တော့တရားမရသေးမိစัจ जा မှာအာထုတ်မှုကိုရမပြည့်ရဘူးတဲ့အဲ့ဒါမှအိန္ဒြေ၅ပါးထက်သာအကောင်းပြီတရားရတယ်တဲ့လမ်းတဝက်တည်းမပြန်နဲ့ပြောတော့ဘောတချို့တော့တဝက်တည်းမပြန်ပါဘူးစမိလမ်းအစပဲရှိသေးတယ်ပြန်သွားကြအောင်ဟုတ်တယ်မလားအေးပါသွားပါမပါဘူးတလားပဲလန်းဆုံးမရောက်လက်မမြောက်ထောက်လျှောက်သွားရမည်တဲ့အဲ့ဒီဆောင်ဘုတ်တွေကကြီးစရရှင်မာစီဆရာတော်ကြီးရဲ့ဆောင်ဘုတ်တွေပါဘုန်းကြီးတို့ရေးတာမဟုတ်လန်းဆုံးမရောက်လက်မမြောက်ထောက်လျှောက်သွားရမည်တဲ့ဘယ်နှချက်ရှိသွားဘူးချက်ရှိသွားပြီဉာဏ်နုသောခါဤကိုပြလျော်ရာပွားရသည်ဝိပဿနာဉာဏ်နုနေသေးတဲ့အခါမှာတော့ဒီကိုပါကိုသင်လျော်တဲ့အချက်သင်လျော်တဲ့အချက်မိမိနဲ့သင်လျော်မဲ့အချက်ကိုကြည့်ပြီးတော့လိုက်နာရကျင့်သုံးရပွားများရတယ်တဲ့ကဲအဲ့ဒီကျန်တာလေးဆက်ဆိုတာပေါ့လေနော်ပြီးမှပြောစရာရှိတာပြန်ပြောရအောင်ရှုလင်ပေါ်ယိုဒုက္ခမျိုးလွှမ်းမိုးပယ်ရမည်ရှုလင်ပေါ်ယိုဒုက္ခမျိုးလွှမ်းမိုးပယ်ရမည်သုကိုယ်နှင့်အသက်မငဲ့ခွက်ရက်ဆက်နိုင်ရမည်ကိုယ်နှင့်အသက်မငဲ့ခွက်ရက်ဆက်နိုင်ရမည်သို့လန်းဆုံးမရောက်လက်မမြောက်ထောက်လျှောက်သွားရမည်လန်းဆုံးမရောက်လက်မမြောက်ထောက်လျှောက်သွားရမည်
ဉာဏ်နုသောခာဤကိုဗျာလျောရာပွားရသည်ဉာဏ်နုသောခာဤကိုဗျာလျောရာပွားရသည်ဣန္ဒြေ၅ပါးဣန္ဒြေ၅ပါးပြန်ဆိုတာเนาะထက်เจ้าမြတ်ထက်เจ้าမြတ်၉ပါးရှိလေသည်၉ပါးရှိလေဟိုဒီတရားအစကမမိလိုက်သေးတဲ့ပုဂ္ဂိုလ်များရအောင်လို့ပါเนาะဣန္ဒြေ၅ပါးဣန္ဒြေ၅ပါးထက်เจ้าမြတ်ထက်เจ้าမြတ်၉ပါးရှိလေသည်So...ဣန္ဒြေ၅ပါးကပါတယ်တော့တဒ္ဒာဣန္ဒြေဝိရိယဣန္ဒြေတတိဣန္ဒြေသမာဓိဣန္ဒြေပညာဣန္ဒြေဟုတ်ကဲ့လားယုံကြည်မှုတဒ္ဒာကြိုးစားအထောက်မှုဝိရိယရှုမှတ်မှုတတိစူးစိုက်တည်ငြိမ်မှုတမာတိထိုးထွင်းသိမှုပညာဥပဒနာပညာမဲ့ဖို့ပညာဣန္ဒြေ၅ပါးဒီဣန္ဒြေ၅ပါးဟာထမြဲရမယ်အားကောင်းနေရမယ်တဲ့အဲ့ဒါလို့ထမြဲအားကောင်းအောင်အကြောင်း၉ပါးနဲ့ကြည့်ပြီးတော့အထောက်ရမယ်တဲ့ဖြစ်တိုင်းယုံနံချုပ်ပြဲဟံเอกังสุยามิเอกังสุยามิผิดไตยุคนังผิดไตยุคนังชุบเยหังชุบเยหังเอกังสุยามิชุมันมุมาอยู่ดีกาก้องสวาปุญญะมีชุมันมุมาอยู่ดีกาก้องสวาปุญญะมีมนามยัตเถนดุติยะเฉกาဆိုဆိုမနာမယမနာမယကြာမပြကြာမပြရှုမှတ်မြဲရမည်မနာမယမနာမယကြာမပြကြာမပြရှုမှတ်မြဲရမည်ဆိုမနာမယအခြားအပြန်မရှိအောင်ရှုမှတ်မှုတစ်နေလုံးဆက်ဆက်မှုသွားအောင်ရှုမှတ်အားထုတ်ရမယ်ဆိုတော့နားချိန်ရှိသလားရှိပါဘူးစကားပြောချိန်ကောရှိပါဘူးနေနေဖို့ချိန်ကောရှိပါဘူးအဲဒါလို့မရှိမှပဲဆက်ဆက်မိပြီးရှုမှတ်မှုမြဲမယ်မဟုတ်လားအဲ့ဒါပြောတာရှုမှတ်မှုမှာယုသေကကောင်းစွာပြုရမည်ရှုမှတ်မှုမှာယုသေကကောင်းစွာပြုရမည်
စိတ်ဒီငြိမ်းချောင်းနမိတ်ဟောင်းကောင်းကောင်းမှတ်ရမည်စိတ်ဒီငြိမ်းချောင်းနမိတ်ဟောင်းကောင်းကောင်းမှတ်ရမည်သင်လျော်လှစွာခွန်ပြကောင်းစွာမိရမည်သင်လျော်လှစွာခွန်ပြကောင်းစွာမိရမည်သို့သင်လျော်လျောက်ပဘုဇင်မြမပြတ်ပွားရမည်သင်လျော်လျောက်ပဘုဇင်မြမပြတ်ပွားရမည်ชุลินบอโยชุลินบอโยโสทุกขังရောက်လက်မမြောက်ဒေါလျှောက်သွားရမည်အဲ့ဒီအချက်ကယောဂီနဲ့ပိုးမတော်ဘူးလားပါပြောတာမဉဏ်ဖူဉဏ်မရသေးပဲနဲ့အိမ်မပြန်နဲ့ဒါပြောတော့မဟုတ်လားခိုင်နေသလားမဟဲအဲ့တော့ကျန်းကညွန်ကြားတဲ့အတိုင်းလိုက်နာရဲ့လားမလိုက်နာဘူးဆိုတော့ရမလားရခြင်းเนาะလိုက်နာရမှာပဲဟုတ်ကဲ့လားသင်လျော်လျောက်ပဘုဇင်မြမပြတ်ပွားရမည်ဘုဇင်ခုနှစ်ပါးပွားပါတဲ့ဘာတွေပါလဲမင်းဘုဇင်ခုနှစ်ပါးကသတိတံပုဇင်ဓမ္မဝိစယတံပုဇင်ဝိရိယတံပုဇင်ပိဋိတံပုဇင်ပတ္တတိတံပုဇင်သမာဓိတံပုဇင်ဥပေက္ခာတံပုဇင်ယောဂီတို့ပုဇင်ခုနှစ်ပါးကျေးနေပါလားနော်ဘလို့ကျေးတာဟမ်ရရလို့ပေါ့မဟုတ်လားအိမ်မှာတော့ငါတော့ဘုဇင်ဆိုတာအကြမ်းတော့မကြဘူးမဟုတ်လားအဲချမ်းမြေရောက်မှာပဲကြည်သွားပြီတော့ဟုတ်ကဲ့လား
စာအုပ်ကြည့်တာဟမ်စာကြည့်တာလားဘုဇင်ကပါဠိဘုဇင်ကမြန်မာကဘုဇင်လို့အတန်ထွက်လိုက်တယ်အဓိပ္ပာယ်ကဘာတော့သစ္စာ၄ပါးကိုသိသူဤအကြောင်းအင်္ဂါများဘုဇင်နဲ့တန်ဘုဇင်နဲ့အဓိပ္ပာယ်အတူတူပဲဟောတန်လေးအဘိုးတလုံးပါလာတယ်ဒါရှေ့စကားနဲ့ဆက်လို့မလို့ဆိုကောင်းအောင်တန်လေးအပူတစ်လုံးထည့်တာပဲဘုဇင်နဲ့တန်ဘုဇင်အဓိပ္ပာယ်အတူတူပဲတစ္ဆာ၄ပါးကိုသိသူဤအကြောင်းအင်္ဂါများအဲ့ဒါတစ္ဆာ၄ပါးသိသူကိုဘယ်ကစပြီးယူရသလဲလို့ဆိုတော့အထကထာပြောတယ်ဥရိယဘယဉာဏ်ကစယူပါတဲ့ဘလောဝိပဿနာအားကောင်းတဲ့ဝိပဿနာဉာဏ်ကစပြီးယူပါအားကောင်းတဲ့ပဿနာကစပြီးယူပါတဲ့အားကောင်းတဲ့ဝိပဿနာဖြစ်ချိန်ကစပြီးတော့တစ္ဆာ၄ပါးသိသူဆိုတဲ့အသိအမှတ်ပြုခံရပြီမဲ့ဉာဏ်မရသေးမီစကြတော့လောကီတစ္ဆာပေါ့မဲ့ဉာဏ်ရတော့လောကုတ္တရာတစ္ဆာပေါ့အဲ့ဒီစဒုထဉာဏ်ဖြစ်တဲ့ဥရိယပိယညာမရောက်သေးမီမာလည်းပဲသတ္တဝိရိယတတိသမာဓိပညာဒီတတိဝိရိယသမာဓိပညာပတ္တတိပီတိဥပေက္ခာဆိုတာလေဖြစ်တာပါပဲတဲ့ဖြစ်တော်လည်းပဲဥရိယပိယညာမရောက်သေးမီမှာတော့ဘုဇင်လို့နာမည်တက်လောက်အောင်အာမကောင်းသေးဘူးဥရိယဘေယညာရောက်မှပဲဘုဇင်လို့နာမည်တက်လောက်အောင်အားကောင်းလာတယ်တဲ့အဲ့ဒီဥရိယဘေယညာကိုဘလောဝိပဿနာလို့ခေါ်တယ်အားကောင်းတဲ့ဝိပဿနာတဲ့အတ္တကထာကတော့ဘလောဝိပဿနာဖြစ်ချိန်ကစပြီးဘုဇင်ထိုက်တဲ့တရားတွေဖြစ်လာပါတယ်လို့ဒီလိုဆိုတယ်အဲ့ဒီဘလောဝိပဿနာခိုက်ဆိုတာဘယ်အခိုက်လဲလို့ဆိုတော့အထကထာကိုထပ်ဖွင့်တဲ့တီကာကဘလောဝိပဿနာအခိုက်ဆိုတာဥရိယပိယညာအခိုက်ကိုပြောတာပါတဲ့ဥရိယပိယညာကစပြီးအထက်ကိုဘလောဝိပဿနာဝိပဿနာအားကောင်းလာပြီဥရိယပိယညာမရောက်သေးခင်တော့ဝိပဿနာအားမကောင်းသေးဘူးအားသေးသေးတယ်တာကြောင့်မလို့အဲ့ဒီမတိုင်ခင်တော့ဒီတတိပညာဝိရိယပိဋိပတ္တတိတမာရိဥပ္ပခါတို့ဟာဥရိယဘယညာမရောက်ခင်တော့ဘုဇင်လို့ခေါ်တိုက်လောက်အောင်အာမကောင်းနေဘူးတဲ့ဥရိယဘယညာရောက်တဲ့အချိန်ကစပြီးတော့ဘုဇင်လို့ခေါ်တိုက်အောင်အာကောင်းလာပြီဒါကြောင့်ဘုဇင်ဆိုတာဥရိယဘယညာကစပြီးဖြစ်တယ်သို့တော်လည်းပဲဥရိယဘယညာအထိဝိပဿနာအသည့်ဖြစ်ပြီးယုတ်နာနုရဲ့ဖြစ်မှုပြတ်မှုသိတယ်ဖောင်းနာဖြစ်လာတာသိတယ်ပြတ်သွားတာသိတယ်ပိန်နာဖြစ်လာတာသိတယ်ပြတ်သွားတာသိတယ်လွင်စိတ်ဖြစ်တာသိတယ်ပြတ်သွားတာသိတယ်စဉ်းစားစိတ်ဖြစ်တာသိတယ်ပြတ်သွားတာသိတယ်ဇဉ္ညာလျှောက်တဲ့အခါမှာလည်းပဲကြွရာလေးတွေဖြစ်ဖြစ်ပပီးပြတ်ပြတ်သွားတာသိတယ်အဲ့ဒါလို့သိတဲ့အသိဟာဥရိယပိယဉာဏ်မှချက်ချင်းစပေါ်လာလားရှိကအခြေခံခဲ့ရတာလားဒုတိယဉာဏ်တတိယဉာဏ်အဲ့ဒီဉာဏ်တွေကအခြေခံလာလို့သာဒီဉာဏ်ကြတော့အာပြီးပြီးအာကောင်းတာမဟုတ်လားအဲ့ဒါလို့ဆိုတော့ရှိကဉာဏ်မှာဖြစ်နေတဲ့သတိဓမ္မဝိစယဆိုတာပညာလေတရားတော်ကိုစိစစ်သိတယ်ဆိုတာပညာသတိပညာဝိရိယပိဋိပတ္တရိသမာဓိဥပ္ပခာတွေလည်းပဲဥရိယဘေယညာမှာဖြစ်တဲ့သိသူဆိုတဲ့အခေါ်အဝေါ်ခံတိုက်ဖို့ရာအခြေခံအကြောင်းနေမဖြစ်ပေဘူးလားဖြစ်တော့သူတို့လည်းဘုဇင်လို့ပဲပြည့်ရဲ့အားဖြင့်မခေါ်နိုင်ဘူးလားခေါ်နိုင်တယ်ဒီတော့အဲ့ဒီဘုဇင်ထဲမှာတတိတံဘုဇင်
အားကောင်းအောင်ဘယ်လိုလုပ်ရမလဲဆိုတာတော့ပြောပြီးပြီရှုမမရှုမမရှုမမလို့ရှုမမှုကိုပြဖို့ရနှလုံးသွင်းမှစိတ်ညွတ်ထားမှဓမ္မပဲရှုမဖြစ်တာမဟုတ်လားအဲ့လိုရှုမဖြစ်မှပဲတတိအားကောင်းတာမဟုတ်လားဒီလိုမဟုတ်ဘဲနဲ့တောအောင်ရောအောင်မှတ်တမဲ့နေရင်တော့ရှုမမှုတွေစိတ်ညွတ်ရလားမညဉ့်ရတော့ရှုမှတ်မကွမလားမရှုမှတ်မိဘူးဒီလိုဆိုတတိတန်ဖို့စဉ်အာမကောင်းမှုပေါ့နောက်ဓမ္မဝိစယတံဖို့စဉ်တရားတော်ကိုစစ်စစ်သိတယ်ဆိုတာပညာအဲ့ဒါကိုအသာကြော်ခဲ့တယ်ကဲဝိရိယတံဖို့စဉ်ပြောကြအောင်ဝိရိယကအရေးကြီးတယ်ဝိရိယတံဖို့စဉ်ပြည့်စုံရင်ဓမ္မဝိစယတံဖို့စဉ်ကလည်းသူ့ဟာသူပြည့်စုံသွားတော့တာဝိရိယရော့နေတဲ့အခါမှာဝိရိယတံဘုဇင်ဖြစ်အောင်စေဉ္ဇဉ်နှလုံးသွင်းရမယ်ကြိုးစားတယ်အားထုတ်တယ်ဆိုတာတစုံတရားကိုကြိုးစားအားထုတ်တယ်ဆိုတာဟာအဲ့ဒီအရာကိုလိုရသိလိုရလိုတဲ့ဆန္ဒပြင်းမှာပဲအားထုတ်တာမဟုတ်လားအဲ့ဒီဆန္ဒမပြင်းပြရင်အထုတ်ပါမလားအထုတ်ပါဘူးဟမ်တူတရားအထုတ်ဖို့လာတာတောင်မှပဲသာမန်အထုတ်ခြင်းနဲ့ဆန္ဒလေးရှိနေတော့အထုတ်ဥမှပဲအထုတ်ရရင်ကောင်းမှပဲဒီလောက်ပဲရှိတယ်အိမ်ကရွေးရလားမရွေးပါဘူးနောက်အသိအထုတ်ခြင်းနဲ့ပြင်းထန်လာပြီဆိုတဲ့အခါကျတော့ရွေးမလာဘူးလားရွေးပြီပဲရောက်လာဟဲ့ဒီရောက်လာလေဟုတ်တယ်မဟုတ်လားအဲ့ဒါဆန္ဒအာသေးလို့လားအာကောင်းလို့လားအာကောင်းလို့တလောကယောဂီတယောက်ပြန်သွားတယ်လေပြန်သွားပြီးရအောင်တော့သုံးလျက်ရှိတော့တခါပြန်ပြီးအကြောင်းကိစ္စနဲ့လာတယ်လေအတရားတရားထုတ်ချင်တာပဲတဲ့အခုကိုဝင်အထုတ်ချင်နေပြီတဲ့အဲအထုတ်လို့လည်းဖြစ်သေးဘူးအလုပ်တည်းလည်းရှိနေသေးတယ်တဲ့ပြောတယ်အဲအခုအဲ့ဒီယောဂီဒီရောက်လာဘလို့ရောက်လာဆန္ဒပေါ့ဟုတ်လားအာထုတ်လို့တဲ့ဆန္ဒပြင်းပြလာတော့ပေါ့အာထုတ်လို့တဲ့ဆန္ဒပြင်းပြလာတဲ့အခါကျတော့အိမ်နေနိုင်ရေးလားမနေပါဘူးဘာလို့ရှိတဲ့ညာလို့ရှိတယ်ဆိုတော့ရှိသေးလားရှိပါဘူးကြဲဟဲ့ဒီလှုပ်တွေလှုပ်လို့ပေလဲပဲမဆုံးပါဘူးကြိမ်သွားရမယ်ဆိုပြီးပြစ်ပစ်ခဲ့ရောမဟုတ်လားအလုတ်လုတ်အလုတ်လုတ်ရတာသေတော့ဆုံးရတာသေမှပဲဆုံးတာပါမဟုတ်လားအဲဒါကြောင့်မလို့အဲတိုးထွက်လိုက်တဲ့အခါကျတော့ဆန္ဒပြင်းပြရင်တိုးထွက်လိုက်တယ်တိုးထွက်တော့ရောက်လာရောဒါကြောင့်ဆန္ဒအရေးကြီးတယ်အဲဒါလို့ကုသိုလ်ဘက်မှအလုတ်ဖြစ်မြောက်လောက်အောင်အာကောင်းတဲ့ဆန္ဒကိုဆန္ဒအေဒီပတ်ခေါ်တယ်ပါခေါ်တော့ဆန္ဒအဋ္ဌိပတ်အဋ္ဌိပတ်ဆိုတာပြီးစီပြီးမြောက်ခြင်းဤအခြေခံတရားတဲ့ဒီတရားတွေရှိရင်ကိစ္စတစ်ခုဟာပြီးစီသွားတယ်ပြီးမြောက်သွားတယ်အောင်မြင်သွားတာပဲတဲ့အဲကြောင့်သူအဋ္ဌိပတ်အဋ္ဌိပါဒအဋ္ဌိပတ်လို့ခေါ်တာအဋ္ဌိပါဒအဋ္ဌိပတ်ပြီးစီပြီးမြောက်ခြင်းဤအခြေခံတရားကိုအဋ္ဌိပတ်လို့ခေါ်တယ်မြတ်စွာဘုရားပြိဋ္ဌိနိဗ္ဗာန်စာမျက်နှစ်မှာအရှင်အနန္ဒာကိုမိန့်တာအနန္ဒာတဲ့အဋ္ဌိပတ်၄ပါးအပြည့်အစုံပွားများထားတဲ့ပုဂ္ဂိုလ်ဟာတဲ့သက်တမ်းပြည့်လဲနေနိုင်တယ်သက်တမ်းကျော်အောင်လဲနေနိုင်တယ်သက်တမ်းမပြည့်ပဲမသေးဘူးလို့ဆိုလိုတယ်အဋ္ဌိပတ်၄ပါးအပြည့်ဆုံးပွားများထားတဲ့ပုဂ္ဂိုလ်ဟာသက်တမ်းပြည့်လဲနေနိုင်တယ်သက်တမ်းကျော်အောင်လဲနေနိုင်တယ်အဲ့ဒီအဋ္ဌိပတ်၄ပါးထဲမှာခုနဆန္ဒပါတယ်လေသူကအစအဆုံးပဲဆန္ဒအဋ္ဌိပစိတ်တအဋ္ဌိပဝီရိယအဋ္ဌိပ
ဝီမွန်သာအဋ္ဌိပါ၄ပါးဟိုယောဂီကတမလင်ဝေကြီးထိုင်ပြီးတော့တရားမှတ်နေတာလားဟိုကအိုးဟိုနောက်နောက်နာယောဂီကလက်အုပ်မချီဘူးအဲအဲ့ဒီယောဂီအဲ့ဒီယောဂီအဲလက်အုပ်ချီတမလင်ဝေကြီးလားဟာအနီနီဝင်းထမရဲ့အဲလက်အုပ်ချီနာတယ်ဂိုင်ဆန်းစင်ရာချပွေးလဲလဲဦးမနော်ကောင်းရလားကောင်းပါရဲ့နော်ဆိုပြီးစီပြီးမြောက်ချင်းဤအခြေခံတရားဣတိပတ်၄ပါးဆိုသည်မှာသန္ဓဣတိပတ်စိတ်ဓဣတိပတ်ဝိရိယဣတိပတ်ဝိမန္တဣတိပတ်တို့ဖြစ်ပါသည်ဝိမန္တဆိုတာသိတာပညာပဲပညာကိုပြောတာစူဇန်ဆင်ញံတဲ့ပညာတဲ့အပညာကိုပြောတာပြည်စီပြည်မြောက်ချင်းဤအခြေခံတရားဣတိပတ်၄ပါးဆိုရီမှာသန္ဓာဣတိပစိတ်တဣတိပဝိရိယဣတိပဝိမန္တဣတိပတို့ဖြစ်ပါသည်ဆိုအဲ့မြတ်စွာဘုရားအရှင်အနန္တကိုဘယ်လိုမိတ်လဲအဲ့တော့ဆန္ဒဆိုတော့ပြင်းထန်တဲ့ဆန္ဒပြင်းထန်တဲ့အလိုဆန္ဒကိုဆန္ဒခေါ်တော့ဗောငါတက်တန်းပြည့်အောင်နေခြင်းနဲ့နေခြင်းနဲ့နေခြင်းနဲ့ဆိုတော့ဆန္ဒပြင်းထန်လာလို့ရှိရင်ကဲမနေရဘူးလားနေရတော့ဗောအဲ့တော့ဆန္ဒပြင်းထန်လာပြီဆိုစိတ်အားလည်းထက်သန်လာပြီစိတ်အားထက်သန်လာတယ်ဆိုတာတက်တန်းပြည့်အောင်နေခြင်းနဲ့စိတ်ထက်သန်လာတာတချို့ကြတော့ကဘာသေးခြင်းမာပြီဒီလောက်တော့ဒုက္ခတွေများတဲ့လူပုံကြီးဟောအဲသူတက်တန်းပြည့်အောင်နေခြင်းနဲ့ဆန္ဒပြင်းရလားမပြင်းပါဘူးခင်ဗျာစိတ်ကထက်သန်ရလားထက်သန်ပါဘူးခင်ဗျာအဲများများသေမှာသေကြတယ်ဟုတ်လားအဲသတ္တပြောက်နေလို့တဲ့ဆန္ဒပြင်းပြပြီးတော့နေလို့တဲ့စိတ်အားထက်သန်နေဆိုလို့ရှိရင်တော့သတ္တပြောက်နေနိုင်ဖို့ရမကြိုးစားဘူးလားအဲ့တော့ဝိရိယကောထက်သန်မလာဘူးလားအဲ့လိုကြိုးစားပြီးဆိုလို့ရှိရင်တော့သတ္တပြောက်နေနိုင်တဲ့ဤရှားဖွေစုံစမ်းတဲ့အခါတနည်းနည်းတော့မသိပေဘူးလားဟောဝိမန္တဣတိပါထက်သန်မလားဟုတ်လားအဲထက်သန်လားဖြစ်ဆိုဂိုင်းသေဦးမလားမသေဘူးအဲ့ဒါပြောတာအဲ့ဒါကအမြဲတမ်းကိုယ်စိတ်ထဲမှာအဲ့ဒါပွားနေရမှာငါတတန်းပြောင်းနေမယ်တတန်းပြောင်းနေမယ်တတန်းကြောင်းနေမယ်တတန်းကြောင်းနေမယ်ငါမသေးသေးဘူးမသေးသေးဘူးအဲ့လိုဖြစ်ရမှာမြတ်စွာဘုရားကမိန်တယ်အဲ့ဒါလည်းမကဘူးမြတ်စွာဘုရားမိန်သေးတယ်အနန္တာတဲ့ဒုများလည်းပဲဣတိပတ်၄ပါးအပြည့်စုံပွားပြီးပါပြီတဲ့မိန်တယ်ဒါပေမဲ့အဲ့ဒီအချိန်ကသတ္တန်ကတရားတန်းမြတ်စွာဘုရားပွင့်တဲ့အချိန်ကဘုရားရှင်ကတက်တော့ဘယ်လောက်မှပြန်ပြိဋိဘဆံသွားအဲ့ဒါသတ္တန်စိတ်အောင်မနေပါလားအရှင်အာနန္ဒာကဘာမှမလျှောက်ဘူးတဲ့
အဲ့ဒါဣတိပတ်၄ပါးရှင်တော်မြတ်ဘုရားအပြည့်စုံပွားပြီးသားဖြစ်တဲ့အတွက်သက်တမ်းကြောအောင်နေတော်မူပါဘုရားလို့မလျှောက်ဘူးတဲ့မလျှောက်တော့သူ့အသက်အတိုင်းဒါရှိတဲ့အတိုင်းပဲပရိနိဗ္ဗာန်ဆံသွားတယ်တဲ့လျှောက်လို့ရှိရင်တော့လည်းမြတ်စွာဘုရားကအရှင်နန္ဒာလျှောက်တာအကြောင်းပြုပြီးတော့သက်တမ်းပြည့်အောင်သက်တမ်းကြောအောင်နေဖို့ပါပဲတဲ့အဲ့ဒါဘုရားရှင်ပြိဋိဘံဆံသွားတော့တန်ဃာတော်တွေကအရှင်အနန္ဒာကိုဓာန်ပေးကြတယ်အဲ့ဓာန်ပေးတဲ့အကြောင်းတွေမှာဒီအကြောင်းတစ်ချက်ပါတယ်ဘုရားရှင်ကဣတိပတ်၄ပါးတို့ပြည့်စုံပွားပြီးပြီပွားပြီးတဲ့ပုဂ္ဂိုလ်များဟာသက်တမ်းပြည့်အောင်သက်တမ်းကြောအောင်နေနိုင်ပါရဲ့လို့အယိတ်နမိတ်စကားမြွက်ကြပါလျက်ကနေအရှင်အနန္ဒာဘာမှမလျှောက်ထားတဲ့အတွက်မြတ်စွာဘုရားတတ်တော်80နဲ့ပြိဋိဘံဆံရတဲ့ဒါကြောင့်အရှင်အနန္ဒာကိုဓံပေးမယ်ဆိုသံဃာတော်တွေကဓံပေးကြတယ်သနာစရာမကောင်းလားမလျှောက်မိတာနဲ့နော်မလျှောက်မိတာနဲ့ဓံပေးတယ်ထားကြပါစို့ဒီတော့ဝိရိယကောင်းတာသန္တာကလိုတာပေါ့မဟုတ်လားကဲသန္တာကောင်းမှုရာကကိုယ်အလုတ်ပေါ်မှာယုံကြည်မှုတတ်တာကမလိုဘူးလားမလိုပါဘူးဒီအလုတ်လုပ်လို့ရှိရင်ကောင်းကျိုးမုတ်ချရတယ်အောင်မြင်တယ်လို့ဆိုတော့ယုံကြည်မှုကအားကောင်းရမယ်မဟုတ်လားမှန်ပါပါအဲ့ဒီယုံကြည်မှုအားကောင်းမှပဲဆန္ဒတာပြင်းပြရမယ်အလိုဆန္ဒပြင်းပြမှပဲစိတ်အားထက်သန်ပြီးတော့ဝိရိယလည်းထက်သန်လာမယ်မဟုတ်လားမှန်ပါပါဒါမှပဲပြီးမှာပေါ့တတ်တာဆန္ဒဝိရိယဓာတ်တွေအားကောင်းဖို့လိုသည်ကိစ္စတစ်ခုပြီးမြောက်ဖို့ရာသူတို့ပဓာနာပဲအကြောင်းဟွာကြဘူးလားအေးလုံလာနှင်းဆွဲမလျှော့ပဲအမြဲတင်းတင်းထားဟုတ်ကဲ့လားလုံလာဝိရိယဘယ်တော့မှလျှော့မသွားယော့မသွားစေရဘူးအမြဲတမ်းတင်ထားရမယ်ဟုတ်လားမြတ်စွာဘုရားတောင်းမိတယ်အာရပထစအထုံမြောင်အထုတ်ကြရတယ်နေကမထတစ်ဆင့်နဲ့ပြည့်မှုကထွက်မြောက်အောင်အထုတ်ကြရတယ်အပြင်းလွန်သွားအောင်အထုတ်တယ်ပြီးတော့ပရကမထဆင့်ကဆင့်ကထပ်ပြီးအထုတ်ကြရတယ်ယုံစထလုံလဝိရိယနဲ့အလုံနဲ့တခါတည်းကတ်ထလာရိုက်တယ်သူရာမပြတ်မလားအထုတ်ကြရတဲ့အဲ့ဒါလိုမရတဲ့အာရဝထနိုင်ကမထယုံစထဗုဒ္ဓသာသနေဒုနာထမစ္ဆုနောသေနံနလာဂါရဝကုံစရောအာရဝထနိုင်ကမထယုံစထဗုဒ္ဓသာသနေဒုနာထမစ္ဆုနောသေနံနလာဂါရံဝကုံစရောမကောင်းဘူးလားဘာကောင်းတော့ဟဲ့အတိတ်ပဲရတော့ကုံစရောဆင်းမြောင်းကြီးသည်နလာဂါရံကျူယိုးနဲ့ဆောက်ထားတဲ့တဲအိမ်ကလေးကိုဒုနာတိဧဝမှုံမှောင်ညင်ညေကြေအောင်နင်းချေဖြစ်တဲ့ကဲ့သို့မစ္စုနောသေမင်းဤသေနံစသည်အပေါင်းခေါ်တဲ့ကိလေသာအပေါင်းကိုဒုနာထမှုံမှောင်ညင်ညေကြေပြဲအောင်ခြေဖြတ်ကြကုန်လောအဲ့လိုခြေဖြတ်ဖို့ကဘာလို့ရမလဲဆိုအာရဗထစအာထုံမြောင်အာထုတ်ကြတယ်ဗုဒ္ဓသာသနေရှင်တော်မြတ်ဘုရားဟောကြားမြတ်ဖို့သာသနာတော်၌အာရဗထစအာထုံမြောင်အာထုတ်ကြနေကမထပြင်းဤခြင်းမှထွက်မြောက်အောင်အာထုတ်ကြယုံစထမပြတ်မလားအာထုတ်ကြတယ်ဟောပါလို့မှာအစလည်းအထုံမြောင်အထုံရမယ်စယုံနဲ့လည်းမပြီးသေးဘူးပြင်းရည်ချင်းကလွတ်မြောက်အောင်အထုံဖို့လွတ်မြောက်အောင်အထုံဖို့ဆိုတာတော်တော်နဲ့မလွတ်မြောက်နိုင်ဘူးမဟုတ်ဘူးလားတ
တော်ကြပြင်းလိုက်တော်ကြအေးဖြစ်သေးဘူးဟာရှုမအောင်မတရားကလည်းဒီလိုဆိုတိုးတက်မှမဟုတ်ရှုမလိုက်ပြန်ရောတော်ကြရှုမလို့တော်ရကြတခါပြင်းစိတ်ကလေးကဝင်လာပြန်ရောဝင်လာပြန်ဟင်းဖြစ်သေးပါဘူးဆရာအထုံးမှန်တယ်ပြင်းတာနဲ့ဝီရိယနဲ့သူနိုင်ကိုနိုင်အပြိုင်ကျဲနေတာဟုတ်လားအဲ့ဒါကိုကဝီရိယကိုတင်းထားလိုက်တဲ့အခါကျတော့ပြင်းတာကရှုံသွားရောအဲ့တော့လုံးမသွားဘူးလားအဲ့လိုလွန်အောင်အာထုတ်ပါတဲ့နေကမထဒါဖြင့်လွန်ယုံတဲ့တော်လောက်မလားဆိုစိတ်မချရသေးဘူးတဲ့ဒါဖြင့်မလုပ်ရမလဲဆိုယုံစထမပြတ်မလားအာထုတ်တဲ့အစစ်မပြတ်အာထုတ်တဲ့အလုံးနဲ့ဝိရိယနဲ့ကတ်ထားလိုက်တဲ့ဒါပြောတာအဲ့ဒါလို့ဆိုရင်တော့မရဘူးလားအာရဝတ္ထာစအာထုံမိအောင်ဗုဒ္ဓသာသနေရှင်တော်မြတ်ဘုရားရေဆုံးမသာသနာတော်၌အာရဝတ္ထာစအာထုံမိအောင်အာထုတ်ကြနေကမထပြင်းရည်မှုမှလွန်မြောက်အောင်အာထုတ်ကြထွံ့မြောက်အောင်အာထုတ်ကြယုံစထမပြတ်မလတ်ဒလစအာထုတ်ကြကုံစရောဆင်မြောက်ကြီးသည်နလာကာရံကျူယိုးနှင့်ဆောက်ထားတဲ့တဲအိမ်လေးကိုဒုနာတိဤဝမှုံမှုံညက်ညက်ကြည်ပြဲအောင်ခြေဖြတ်တကယ်သို့မစ္စုနောသေနံသေမင်းဤစစ်တီအပေါင်းခေါ်တဲ့ကိလေသာအပေါင်းကိုဒုနာထမှုံမှုံညက်ညက်ကြည်ပြဲအောင်ခြေဖြတ်ကြကုန်တော်ဆင်းရဲတယ်ဆိုတာကိလေသာကြောင့်ဆင်းရဲတာမဟုတ်လားအဲ့ဒီကိလေသာတွေမရှိရင်ဆင်းရဲပါမလားအဲ့ဒီအခါမှာချမ်းသာမှာမဟုတ်လားအဲ့တော့အဲ့ဒီကိလေသာကိုပယ်ဖို့ရှားဖို့ခြေဖြတ်ဖို့ကအရေးကြီးတယ်မဟုတ်လားအဲ့ဒီကိလေသာအရေးကြီးခြေဖြတ်နိုင်အောင်ကစာအထုတ်မိအောင်လဲအထုတ်တိုးတက်တိုးတက်ပြီးတော့လဲအထုတ်မပြတ်မလားအထုတ်တယ်ဝိရိယသာပုစင်အဲ့ဒါလို့အထုတ်နိုင်အောင်ဆင်ញံမှုအကြောင်းနေတယ်ကပိဏာပဆာယနာတာသွမ်းကိုတုံ့ပြန်ပူဇော်ခြင်းဆိုတာကျန်ကန်ကဖော်ပြထားတယ်သွမ်းအကျိုးတုံ့ပြန်မြတ်မွေကံရှုရမြတ်စရာအဲ့ဒီသွမ်းကနေကတရားကမ္မတွေကထူကြတာဒီနေ့ဆိုလို့ချင်းကိုရီးယားဘုန်းကြီးကထူတာမဟုတ်လားအဲ့ဒါလေးစပြီးတော့ကားနေအောင်အေးဟုတ်လားအဲ့လိုသကိလေသာတွေညင်ရောပေါ့အဲဒီတော့အဲ့ဒီဘုန်းကြီးတွေရောတရားဓမ္မတွေရောတရားတရားရှိသူတတ်နိုင်သူတွေကဇွမ်းလူကြောင်းလူသင်္ကန်းလူအဝတ်လူနေရာဒိဋ္ဌလူအစာရည်ဖြင့်ဖြောရမကလူဖြင့်လူကြတယ်အဲ့ဒါလို့လူတဲ့အစာအတော့အသုံးဆောင်နေစတော့သုံးဆောင်ပြီးတော့အဲ့ဒီအစားအသောက်အသုံးဆောင်လူတဲ့ပုံကိုယ်တွေအကျိုးများအောင်ငါတို့ဘာလုပ်ကြမလဲဒုသနာမာတိလမြေဩဇာသမာရိမြေဩဇာပညာမြေဩဇာတွေကောင်းဖို့လိုတယ်ဒီလိုမဟုတ်လားဓမ္မဒါနမျိုးစိတ်စိုက်ပျိုးတဲ့ပုံကိုယ်တွေအကျိုးကြီးမားမယ်အဲ့ဒါသီလသမာဓိပညာမျိုးစွေတွေအာကောင်းတာနဲ့အမြာကိလေသာတွေတဖြည်းဖြည်းပါမသွားပြီဘူးလားအဲတော့တစ်ချက်ခုတ်နှစ်ချက်ပြာကုသဏငါကိလေသာတွေလည်းတဖြည်းတဖြည်းပါသွားပြီးတော့လှူဒန်းသူတွေမှလည်းအကျိုးများတယ်ဒါကြောင့်မလို့လှူဒန်းသူတွေအကျိုးများအောင်ကြိုးစားပြီးအထုံမှလို့ဝိရိယကိုနှိုးဆွပေးရမယ်တဲ့အဲ့ဒါပြောတာသွားအကျိုးတုံ့ပြန်မြတ်မွေကံရှုရမြတ်စရာရှေးကဒီဟိုကျွမမထီကြီးတပါတရားအထုတ်နေတော့ကုရန္တကလိုင်းထမရဲ့အဲ့ဒီသတင်းသုံးအထုတ်နေပြီးတော့အဲ့ဒီလိုင်းနဲ့မနေမလမ်းမကန်ဖြစ်တဲ့ရွာဆုံးကကြွကြွပြီးတော့စွန်ဖုံပေးရတယ်အဲ့ဒီရွာကသားမိနှစ်ယောက်မုတ်ဆိုးမှဒကမကြီးနဲ့သူသမီးနှစ်ယောက်
လက်လက်လဲစားဖို့လေသူတို့ကဒီဘုန်းကြီးကိုကြည်ညိုတဲ့အခါကျတော့တခြားကြွမနေပါနဲ့တော့တပည့်တော်တို့အိမ်မဲကြွပြီးတော့ဆွန့်လူခံတော်မူပါတပည့်တော်တို့တပါးစာဆွန့်လောက်ပါမယ်ဆိုတော့ဒီဘုန်းကြီးကအဲ့ဒီအိမ်မဲကြွကြပြီးဆွန့်ခံပြီးသူနေရာလှိုင်းကူပြန်ယူလာဆွန့်ဖုံးပေးတရားအာထုတ်အဲ့လိုလုပ်ဒါပေမဲ့တရားကခီးမရောက်သေးဘူးခီးမရောက်သေးတာကသူ့လုံးတော့ဝိရိယကတာမန်ပဲဖြစ်နေလို့တနေ့တော့ဆုံးခံကြွသွားဆုံးခံကြွသွားတော့အိမ်နာမရောက်ခင်တက္ကမကြီးကအိမ်ဘဝကနေပြီးတော့သူ့သမီးကိုမေ့တဲ့စကားပြန်ပြီးတော့လှမ်းမာတာဒီဖုန်းကြီးကကြားတယ်ကြားတော့သူကရက်နေတယ်တက္ကမကြီးကဘယ်နဲ့မှားလဲလို့ဆိုတော့သမီးရေဟိုဆန်ဦးရဲမှာဆန်ဟောင်းရှိတယ်ဆန်သစ်ကဒီဘက်ကဦးရဲကအဲ့ဒီဆန်ဟောင်းကိုနုနုနနကြကြနနချက်ပါပြီးတော့ဒီဘက်ဦးရဲမှာကထောပတ်ရှိတယ်ဒီဘက်ကတင်လဲရှိတယ်အဲ့ချက်ပြီးတဲ့အခါကျတော့အဲ့ဒီဆွန်ပူပူပေါ်မှာထောပတ်တင်လဲထည့်ပြီးတော့သင်သမီးရဲ့မောင်တော်ရဟန်းလာပြီဘုန်းကြီးလာပြီဆိုလို့ရှိရင်အဲ့ဒါကိုကြာကြာနာနာလောင်းမလို့တဲ့သမီးရဲ့မေးတယ်အမေတော့ကစပြီဗလားဆိုအေးငါတော့ဆံပြုတ်ကလေးတောက်ခဲ့ပါပြီကွယ်ဒါပြင်အမေပြန်လာတော့အေးပြန်လာတော့လေကွယ်ဆံပြုတ်ကလေးနဲ့ဟင်းရွက်ဟင်းသီးဟင်းရွက်ကိုထည့်ပြီးတော့ဆံပြုတ်ထည့်ထည့်ပြီးတော့အဲ့လိုကျိုးတောက်ပြီးပါတယ်ဘုန်းကြီးကကြားတယ်မဟာမိတ်တာဘုန်းကြီးပွဲကျားတော့စိတ်ထဲမှာဘယ်လိုဖြစ်သွားလဲလို့ဆိုတော့မဟာမိတ်တာကြည်စမ်းဒီမုတ်ဆိုးမသားအမိလက်လွတ်လွတ်စားစင်စင်ရဲ့ရဲ့ပုံကိုယ်တွေအဲ့ဒါမင့်ကြတော့ဆံဟောင်းကိုနုနုနနချက်ပြီးတော့ထောပတ်စီဦးတင်လဲနဲ့ကြာကြာနာနာလောင်းလှပါလို့မှားတယ်သူစားတော့ဆံပြုတ်ဆံပြုတ်မှအသားကပါရမဟုတ်ဘူးဟင်းသီးဟင်းရွက်နဲ့အဲ့တော့ဒီလောက်ကြအောင်တရားတရားထက်တဲ့သဏ္ဍာန်နဲ့မင်းကိုလှတန်းနေတဲ့ပုဂ္ဂိုလ်ရဲ့ဆွမ်းကိုမင်းယဟန္တာမဖြစ်ဘဲစားလို့ရှိရင်ရှက်စရာမကောင်းဘူးလားမင်းသဏ္ဍာန်ကကိလေသာတွေဒင်းညာပြည့်နဲ့ဒီဆွမ်းစားရင်နင်းဆက်เสียကောင်းတယ်တလောက်တောင်မှသူတို့အတွက်ချိုးချံပြီးကိုယ်အတွက်အကောင်းအမွန်ကြီးဆင်းရဲရကနေပြီးစီမံဖန်တီးပြီးလှူတဲ့အလူအဲ့ဒါကိုစားပြီးမင်းကကိလေသာတန်လန်းကြီးနဲ့နေရင်မင်းအဲ့ဒါမစားတတ်ဘူး gain ဒီလိုလို့ရှင်ကြောက်ပြမသွားနဲ့ဆက်ပြီးတော့ဆုံးကမသွားတော့ဘူးကြောက်ပြကြောက်ရောက်တော့တပိတ်ကလေးချို့အိတ်ထဲကထုတ်ပြီးတော့ညောင်စောင်းအသာမှောက်ပြီးတော့ gain ကိလေသာကုန်ဟန်ယဟနာမှမဖြစ်ရငါဒီကနေ့ဆုံးကိုမစားတော့ဘူးဆိုပြီးတော့သူညောင်စောင်းပေါ်မှာထိုင်ပြီးတော့အာထုတ်လိုက်တာသန္ဓတက်ကပြင်းထန်လာတယ်လိုချင်တဲ့သန္ဓကိလေသာငြိမ်းမှဖြစ်မယ်ဒီသာအမိရဲ့စင်စင်ရဲ့ရဲ့လှူထားတဲ့ဆွမ်းနေဖုံးပိနေတာကိလေသာငြိမ်းမှဖြစ်ပေမဲ့ကိလေသာတန်းလန်းနဲ့စွာလို့မတော်ဘူးအဲ့တော့ကိလေသာငြိမ်းရင်တဲ့သံတတကပြင်းတော့ဝိရိယတကလည်းပြင်းလာစိတ်ကလည်းထက်သန်လာတော့သံဒိဋ္ဌိပဝိရိယတိပစိတ်ဒိဋ္ဌိပဒါတွေဖြစ်လာတော့ဝိမံသိဋ္ဌိပဥပဒနာဉာဏ်တွေကလည်းပဲပိုးပြီးထက်တဲ့သဏ္ဍာန်ဖြစ်လာသမာဓိရှုဟာရှုဟာမှစိတ်ကငြိမ်းပြီးသမာဓိအားကောင်းပြီးရှုရန်ရှုတိုင်းအရှုခံရုပ်အရှုခံနံတို့ရဲ့ဖြစ်ပြီးပြက်ဖြစ်ပြီးပြက်ဖြစ်ပြီးပြက်မြန်မြန်ကြီးဖြစ်ပြီးပြက်ပြက်သွားတာကိုကြာကြာနာနာကိုဓာတိညာနဲ့တွေ့ပြည်ပြေအိဆာဒုက္ခအနတ္တတွေညာနေရှင်းရှင်းလင်းလင်းကြီးတွေ့ရကတစ်ဆင့်နဲ့တစ်ဆင့်တက်သွားပြီးတော့မဲ50ဖို50တခါရေရတမနဲ့အတွဲမှာပဲဒါဖြင့်အရင်ကဘာလို့မရဟဲ့သန္တရအာကောင်အာနေရောဝိရိယကလည်းအာနေနေတယ်အဋ္ဌိပတ်ထိုက်တဲ့ဝိရိယမဟုတ်ဘူးသာမန်ဝိရိယပဲဖြစ်နေတယ်
ဟုတ်ကဲ့လားအဲ့ဒီပတ်ထဲတဲ့ဝိရိယဆိုတာအမတန်ထက်သာအာကောင်းတဲ့ဝိရိယမလျှော့တဲ့ဝိရိယလုံလနဲ့ဇွဲမလျှော့ဘဲအမြဲတင်းနေတာဟုတ်ကဲ့လားအဲ့ဒါနဲ့နောက်ဆုံးအရဟတမဉဏ်ရအရဟတဖွဉဏ်ရသူကိုယ်သူပြန်စင်တဲ့တော့ဘာကိလေသာမှမရှိဘူးစိတ်ဆင်ဟာဖြူစင်ကြည်လင်ပြီးတော့စိတ်လဲပေါ်ပါလူလဲပေါ်ပါလောဘဒေါသဘာအရေးအဝယ်မှမကြံတော့ကဲဒီလိုဆိုရဆုံးကသွားမှာပဲဆိုညောင်သောဘဝထထပြီးတပိတ်ကလေးယူအိတ်ထဲထဲကြည်လိုက်သေးတဲ့ဂူကထွက်တဲ့အခါကျတော့နေမှရှိသေးရဲ့လားမွန်များတဲ့နေပြီလားကြည်တော့မွန်မတဲ့သေးဘူးမမတဲ့သေးတော့အချိန်ရှိသေးတယ်ဆိုပြီးတော့အဲ့ဒါဆွမ်းကကြွ။ဟိုကဆွမ်းလောင်းမဲ့ဓမ္မလေးကမျောတယ်မင်းနဲ့ဒီနေ့နောက်ကြပါလားမောင်တော်ရဟန်းနောက်ကြပါလားမျောတယ်တမျောမျောနဲ့တနေ့သူအိမ်မောင်းကရောက်တော့ဟိုကမျောနေတာနဲ့တွေ့တော့သူကတော့ရဟန်းတော်ကတော့မကြည့်ပါဘူးဘာကြောင့်လဲဆိုတော့မျက်လွှာချပြီးတော့ရှုမှတ်ပြီးသွားတာကိုအဘိက္ခန္တေပဋိက္ခန္တေသမ္မဇာနကာရီဟောတိအဘိက္ခန္တေရှေ့သွားတော့လေသမ္မဇာနကာရီရှုမှတ်သွားတယ်ပဋိက္ခန္တေနောက်ဆုံးတော့လေသမ္မဇာနကာရီရှုမှတ်သွားတယ်ဆိုတဲ့အတိုင်းအဲ့ဒီတိုင်းမျက်လွှာချပြီးရှုမှတ်ပြီးသွားတာသူဘာလို့ရှုမှတ်နေပါတော့သူမှလုကိလေသာငြိမ်းအောင်လုပ်เสียကြံနေတယ်လားဆိုမဟုတ်ပါဘူးယဟန္တာများလည်းကိလေသာငြိမ်းပြီးလည်းရှုမှတ်ပဲနေတာပဲဘာကြောင့်လဲဆိုယုံမှန်သမျှနာမှန်သမျှဖြစ်ပေါ်လာရှုနေရလို့ရှိရဲ့ယုံနာတို့ရဲ့အဖြစ်ပြဲအဲဒါသိပြီးတရားနဲ့နေတော့သတ္တဝိဟာရီအမြဲတမ်းတရားရှိနေတဲ့ပုဂ္ဂိုလ်ဒီလိုဖြစ်တယ်။ဒါကြောင့်မလို့အိမ်မကြတော့လည်းပဲဖြေးဖြေးပဲအိမ်မကြတော့လည်းပဲအကုန်လုံးလှုပ်ရှားမှုတွေကဖြေးဖြေးငြိမ်ငြိမ်သက်သက်တီတီငြိမ်ငြိမ်နဲ့ထိုင်။ထိုင်မြန်တော့လည်းမျက်လွှာချပြီးတော့ရှုမလျက်ထိုင်နေဒီတော့မိန်းကလေးကဒီနေ့တော့တော်တော်ထူးတာပဲဟိုအိမ်ဘဝကဝင်ပြီးကြွလာကလေးကအင်မတန်တီးချီငြိမ်သက်တဲ့အိမ်တွေနဲ့ကိုကြွလာတာဒီနေ့တော့ထူးပြီဘလို့ထူးမှန်းတော့မသိဘူးခါတိုင်းတော့အိမ်မော်ရောက်တယ်ဆိုလို့ချင်းစကားစမိအမပတ်တန်လပပြောတဲ့အခါပြောတာကိုဟဲ့ဓမ္မကြီးကဘယ်သွားတော့နေကောင်းကြရဲ့လားဘာလားညံလားနဲ့ဘုန်းကြီးအဲ့ထာတွေမပြောအောင်မပြောဝင်လာမပြောရင်လည်းခုခေတ်လူတွေကမကြိုက်ဘူးညာမပြောရင်ဘုန်းကြီးကစကားလည်းမပြောဘူးပဲလို့ဘုန်းကြီးမလည်းမသိဘူးမျက်နာလည်းပုံတွေတွေနဲ့အဲ့လိုဖြစ်တာအဲ့ဒီနေ့တော့ဒီဖုန်းတော်ကြီးကဘာမှမပြောဘူးသူဟာသူမျက်လွှာချပြီးတော့ရှုမှတ်နေတော့မှအဲ့ဒါမိန်းကလေးလည်းသွားပြီးတော့ဘုန်းတော်ကြီးဆရာတပည့်ယူပြီးတော့ခုနသူ့မေပြောတဲ့အတိုင်းချက်ထားတဲ့စုံနေသဘာစီဒီဦးရေလောင်းလှူလိုက်တယ်အဲဘုန်းတော်ကြီးလည်းဘုန်းတော်ကြီးစီတပိတ်ကကတဲ့ဆိုဘုန်းကြီးလည်းဘာတခွန်းမှမပြောဘူးအဲ့ဒါတပိတ်ပိုက်ပြီးတော့ဖြည်းဖြည်းညင်းဘုန်းကြီးက၄နာရီကျတော့သင်္นานရှိသေးတယ်အဲ့ရောက်အော်အောင်မှာဒါကြောင့်နာရီကြည့်ရတာကဲအတို့ချုံညာစုအဲ့ဒါနဲ့လိုင်းကူရောက်သွားတယ်လိုင်းကူရောက်တော့ဆုံးဖုံးပေးလဲရှုမှတ်မှုမလုပ်ဘူးထားကြပါစို့ညကြတော့အဲ့ဒီတောင်ဆောင်နတ်ကမိထွန်းပြီးပူဇော်တယ်တဲ့ဒီဟန်တော့ဖြစ်ရင်ကိလေသာကုန်ခန်းရန်တာဖြစ်သွားပြီဆိုပြီးအဲဟိုဒကမကြီးရဲ့ညနေဆောင်မှာအလုလုရာကလေတော့ကပြန်လာပြန်လာပြီးအိမ်ရောက်တဲ့အခါကျတော့သမီးမေးတယ်သမီးဘယ်နဲ့တော့အမေမှားတဲ့အတိုင်းသမီးရဲ့မောင်တော်ဖုန်းကြီးကိုကြာကြာနာနာချက်ပြုတ်ပြီးလှူရလားဆိုအမေလေးလှူပါတယ်အမေရဲ့ဒီကနေ့လေပြောလိုက်ချင်အဲပြောလိုက်ပြောပါရစေဦးမောင်တော်ဒီနေ့လာလိုက်တာတိတ်ထူးတာပဲဟဲ့ဘယ်လိုထူးတော့ဆိုတော့ထူးပုံကိုသမီးကစိတ်စဉ်ကကပြောပြတော့အဲ့ဒါဒကမကြီးကအေးဓမ္မငါသားတော့ဓမ္မငါသားတော့ဟဲ့ဆိုပြီးတော့ဝမ်းသာလုံးလို့ရတယ်သဘောကျနားလည်သွားတယ်လေယဟနာဖြစ်သွားပြီဆိုတာ
အဲနားလဲသွားတော့ငါတို့လူရာကျိုးနှတ်တဲ့လူရာကျိုးနှတ်တဲ့နဲ့ဒကမကြီးကထခါခါပြောပြီးပြောမဆုံးဝမ်းသာမဆုံးဖြစ်နေတယ်တဲ့အဲတော့ဝမ်းသာနေတယ်မြတ်သူစိတ်ထဲမှာကုသိုလ်စိတ်တွေဖြစ်နေမလားအကုသိုလ်စိတ်တွေဖြစ်မလားအကုသိုလ်စိတ်တွေကြီးပဲအဲ့ဒီကုသိုလ်စိတ်တွေကအပရစေတနာခေါ်တဲ့လူပြီးစေတနာတွေအားကောင်းတော့အများကြီးအကျိုးပေးတာပေါ့ဟုတ်ကဲ့လားအဲ့တော့ဒီနေရာမှာဘုန်းကြီးကဘာပြောချင်တာတုံးမဟာမိတ်္တမထေကြီးဆွမ်းအကျိုးတုတ်ပြန်တာပြောချင်တာမဟုတ်ဘူးလားသူ့ကိုလှူတဲ့ဆွမ်းအကျိုးကိုပြန်ပြီးတော့တုတ်ပြန်ပြီးတော့ဆတ္တဟာဝီရိယနဲ့ဆက်တယ်မဟုတ်လားအဲအဲ့ဒီဆွမ်းကျိုးတုတ်ပြန်နေတာနဲ့ကြိုးစားပြီးအထုတော်ဝီရိယကအဋ္ဌိပအရာရောက်လာတဲ့အခါကျတော့တခါတည်းတတိတမာရိဉာဏ်နဲ့အားလုံးကိုဖြစ်ပေါ်ပြီးတော့ယဟနာဖြစ်သည့်အထိအကျိုးရှိသွားတာဒါကြောင့်ယမန်ယံခါလည်းပဲမိမိတို့နေတဲ့ကြောင်းအိယာနေယာမိမိတို့စားသုံးတဲ့အာယုံစွမ်းနေစွမ်းညဏ်ဤအဖြောရမကစသည်လူရန်နာကိုအာယုံပြုပြီးဒါရီဒီလိုလူရန်တဲ့ပုံကိုယ်တွေအကျိုးများအောင်တို့များအာထုတ်မှာလူရန်တဲ့ပုံကိုယ်တွေအကျိုးများအောင်အာထုတ်ခြင်းအဖြစ်မိမိတို့မှာဝိပဿနာတတိတမန္တယုပဿနာဉာဏ်ဤပို့ပူပြီးထက်သန်လာပြီးတော့ကိလေသာတွေတပြေတည်းပြေပါပါသွားတာကမိမိတို့အကျိုးရတယ်ဟုတ်တယ်မဟုတ်လားအဲဒီတိုင်းကြီးနေမဲ့ဆိုလို့ရှိရင်တော့တူတို့ထူတဲ့ဆွမ်းတို့မစားတိုက်ပေဘူးဟုတ်ကဲ့လားအဲ့ဒီအထီကိုကိုကိုပြန်ပြီးတော့စီစီဝေမန်းပြီးရှုံချရမယ်လူသေးတယ်လူသေးတယ်ပေါ့ရှုံချတယ်လားမဟုတ်ဘူးလားအဲလူသေးတယ်လူသေးတယ်ဆိုတော့မလို့ရအောင်ကြိုးစားမယ်ကြိုးစားမယ်ကြိုးစားမယ်ဒီလိုမဟုတ်လားအဲ့ဒါလိုကြိုးစားအထောက်ကြခြင်းအခြင်းဝိပဿနာတတိဝိပဿနာဉာဏ်နေဝိပဿနာတတိဝိပဿနာသမာဓိဝိပဿနာဉာဏ်နေတဆင့်နဲ့တဆင့်ရင့်တန်လို့မညာဖူညာနဲ့နိဗ္ဗာန်ကိုလှင်းမြန်စွာဆက်ရောက်၍မျက်မှောက်ပြုနိုင်ကြပါစေ။